ยุ่งยันนั่นยาจีชูนี่เนี่ยปีแต่จีก็มิงลาวาลูยุ่งเช่นโลกาดาริเอกูซาจันนนท์นกุนเซตตาบาร์เอ้บีเกเรสซีเซมาจันนนท์เนี่ยจันนนท์อามาจีสูบีเอียนนนท์เนี่ยซันอันยิ่งโลกาจังพิโอเกต้าอันนี้มาเนี่ยจันนนท์ทำไมอยากเขียนบาร์เอ้มันนั่นเสียงวิชาเสียงเก่ามาเลยดีซีเซมาโร่จันนนท์เนี่ยจันนนท์อามาจีสูบีเอียนนนท์เนี่ยซันอันยิ่งมันจะมีบัวกันเนี่ยวิดีโอยุ่งเช่นเนี่ยกูพิโอนาร์เรจาวเนี่ยจันนนท์รู้พิโอเกมาพิบาร์เ
ဟုတ်ပါတယ်ဒီတစ်ပတ်တော့အမကြီးရုပ်ရှင်လောကကူးလိုက်ကြအောင်ဆိုတော့စမ်းပြီးအမားတို့သဘင်နဲ့ပတ်သက်ပြီးတော့အစီအစဉ်တွေပေါ့သဘင်မှာကျင်လည်ခဲ့တဲ့ပုံစံတွေအများကြီးရှိသေးတယ်ဒီပါတယ်အဲဒီအမားတို့အချင်းချင်းပေါ့လေအဲ့လိုပြောနိုင်စုနိုင်တဲ့ဟိုနေ့နေ့ပေါ့ဟိုစကားဝိုင်းနေ့ပေါ့ဟုတ်ကဲ့ကျွန်တော်ဒီကမိတ်ဆွေများကိုကျွန်တော်တိုင်ပင်ပြီးတော့ကျွန်တော်ဒါလေးလေး ပြည်သက်တင်ပြကြပါတယ်ဒီသဘင်နဲ့ပတ်သက်ပြီးတော့ဒီအရရဲ့အစဒီစီစဉ်အစမှာကျွန်တော်ပြောပါတယ်ဟုတ်ကဲ့သဘင်ဟာကျွန်တော်တို့ရဲ့အဲဒါအကူအမအဖေအမေဆိုတဲ့မမပါဘူးမမပါတယ်အဲကြောင့်ဒီလိုလေးပြောခဲ့ဖို့ပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီအကြောင်းဟာလည်းဒီပြောသင့်တဲ့စကားတွေဖြစ်တဲ့အတွက်အမတို့စကားပိုင်းတစ်ခုလောက်တော့ကျွန်တော်ဖန်နေဝင်ပါရဲ့ဟုတ်ကဲ့ပြန်မိတ်ဆွေ
စကားဝင်းဖြစ်ပြီးတော့ပြီးတဲ့အစီအစဉ်ကတော့အစီအစဉ်တစ်ခုလုံးဖြစ်တော့ပါမယ်ဒါပေမဲ့ဒီရုပ်မြင့်တညာပြည့်သက်ကတော့ဒါကိုလည်းကျေနပ်မှာပါဟုတ်ကဲ့ဆိုဒီရုပ်ရှင်မင်းသမီးဖြစ်လာတဲ့သူကြောင့်ရဲ့နောက်ကြောင်းကိုသူတွေလည်းသိချင်ပါဘူးသိချင်ပါတယ်အမှန်ပါအဲ့တော့တကယ်အမေဒီတစ်ပတ်တော့ပြောကြအောင်စုရုပ်ရှင်မင်းရောက်တဲ့အကြောင်းဟုတ်ကဲ့ဇဘူးအေးဟုတ်ကဲ့ဟုတ်ကဲ့အဲဇဘူးအေးကိုကျမကမန္တလေးမှာအငင်းကတော့ဟုတ်ကဲ့ပြောတော့ဒီကဟိုဝင်းကျုပ်အိန္ဒိယဝင်းကျုပ်ဦးနေရူပေါ့နေရူဟုတ်ကဲ့မစ္စတာရင်းနူမစ္စတာနေရူပွဲကဖို့ကျမကိုဖိတ်ပါတယ်စထရန်ဟိုတယ်မှာအဲ့မှာကျမကအဲ့ဒီကနေစိုက်စူးနဲ့ကျမနဲ့ရင်းနှီးခဲ့ရတာပါဟုတ်ကဲ့နောက်တော့အဲ့ဒီကသွားသွားမင်းသမီးလုံမလားလို့မြေကျမကလည်းဒေါ်မြင့်မြင့်ဒေါ်မြင့်မြင့်ဟုတ်ကဲ့ဒေါ်မြင့်မြင့်ရဲ့ဇဘူးအေးရဲ့ရင်းတော့ကျမတို့နေဝရကဒေါ်တင်ကြီးဆိုညင်မဒေါ်တင်ဟုတ်ကဲ့ဟုတ်ကဲ့သူတို့ညင်မတွဲလောက်တာဆိုကျမအဲ့ဒီမှာအစသူကတပြေညွန့်ဆိုပြီးတော့ထောင်းခဲ့သေးတယ်အကုန်မင်းဟုတ်တယ်ချစ်ပြတနာတို့ကရိုက်ခဲ့သေးတယ်သူအဲ့ဒါဘသူကြီးလဲမသိတာအဲ့ဒါဇဘူးအေးတော်မြင့်မြင့်ဟုတ်ကဲ့နောက်ကျတော့ဝိုင်နောက်ဒေါ်တင်ယူကဥစီပြီးတော့ချစ်ပြတနာဆိုတာကဥတန်းွဲဒရိုက်တာပေါ့ဩဩချစ်ပြတနာဟုတ်တယ်မင်းနန်းွယ်တို့ဟုတ်လားကျမတို့ကဝိုင်ကြည်ရှေးမင်းသမီးကြီးတွေရိုက်ကြတာပေါ့အဲ့တော့အဲ့ဒါကဖြစ်ခဲ့တာဖြစ်ခဲ့တယ်နောက်အဲ့ဒါသူကယာကြီးကမကောင်းဘူးဆိုတော့ဇဘူးအေးဆိုပြောင်းပြီးတော့မှရိုက်တာမောင်ပြူကိုသိရနော်သိတာပေါ့ကိုပြူကမောင်ပြူကဒါဇဘူးရဲ့အနွယ်မလားဇဘူးရဲ့အနွယ်ပေါ့ကိုပြူကဟုတ်ကဲ့ကိုပြူကတို့သူတို့မြင်းမြင်းရဲ့ညီမဒေါ်တင်ကြီးရဲ့သားဟုတ်ပြီမှာသူကအခုသူ့ရဲ့ဟာလေးကဘာလဲသူဗီဒီယိုတွေပါလေလုပ်နေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါလေးလည်းကျွန်တော်ဟိုကြုံနှုတ်ကိုပြောချင်တာပေါ့ဟိုဒီရုပ်ရှင်အဆက်နွယ်တွေကရှိနေသေးတယ်ရှိနေပါသေးတယ်ဒါမှမဟုတ်ဘူးလေဒီဟာလေးကိုဆက်ပြီးတော့ထိန်းသိမ်းနေဆိုတော့သူလည်းကျေးဇူးတင်ရမှာပေါ့မှာကျေးဇူးတင်ရမှာအမျိုးနွယ်ထိန်းထားတာဒါပေါ့ဟုတ်ပါပြီမှာဒေါ်တင်ကြီးနဲ့ဒေါ်မြင့်မြင့်ဒေါ်မြင့်မြင့်ဟုတ်ကဲ့ပြောပါအောင်ပါအဲသူတို့ကကျွန်မကိုခေါ်ကျွန်မအဲ့ရိုက်မယ်ဆိုတော့ကျွန်တော်ကျွန်မတို့မုံပေါ့နော်ဟုတ်ကဲ့မုံဆက်ကားပေါ့ဒရိုက်တာမောင်မောင်တောင်းဟုတ်ကဲ့နောက်ကျတော့မင်းသားကကောလိပ်ဂျင်နေဝင်းမြင့်အောင်ကြည်စိုးနောက်ဥတာကောင်းကြီးဦးသိန်းမောင်ဒေါ်ဟေးကြီးကျမကအမနေအဲ့ဒါဘသူဝတ္ထုလဲအဲ့ဒါကဝတ္ထုတော့ကျမမမှတ်မိဘူးဟုတ်လားမုံကတော့ဟုတ်ဟုတ်လင်းအောင်လာမသိဟုတ်တော့လားတက္ကသိုလ်ဖုန်းနဲ့တော့မဟုတ်သေးဘူးနော်ဟုတ်တက္ကသိုလ်နဲ့မဟုတ်သေးဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့သူနဲ့အဲ့သူကရိုက်မယ်ဆိုရိုက်တော့ကျမကစကရောပဲပေးရပေါ့ပေးပြီးတော့ကျမအဲ့တော့ကျမတို့ကဘလောက်ပင်သဘင်ကအတွေ့အကြုံရှိပြီမဲ့အဲ့ရုပ်ရှင်ကရောပဲကျမရန်တီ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 နဲ့ကျမခုံတာဩဩအဲ့ခုနကကိုမြောင်ကြီးကသူကလားတဲ့မင်းသမီးရဲ့သူကကျမကိုဖဲ့ရိုက်တော့လေသူကသူကပါးတွေပါတုံနေရတဲ့မင်းသမီးရဲ့ဒီမင်းသမီးမဟုတ်လားမင်းသမီးရောဟုတ်ပါတယ်ဒါပေမဲ့ကျမကြောက်လို့ဆိုပြီးတော့ဒီမုံစာကအောင်မြင်ရတာလေကျမရဲ့ရုပ်ရှင်လောကဝင်ငါစမဥ့မလဲနဲ့ဇတ်ထဲကမုံကလည်းမဥ့မလဲအံဝင်ခွန်ကြဖြစ်သွားလို့အောင်မြင်တာကျမတို့လို့ဟုတ်မထင်ဘူးနော်ဒီလိုမျိုးမှာမှကျွန်တော်ထူးထူးခြားခြားတကူသွားတွေ့ရဘာသွားတွေ့လဲဆိုတော့အမအဲ့ကျွန်တော်အငိမ့်မှာရှမ်းရှမ်းတော့အောင်မြင်နေတာဟုတ်တယ်အောင်မြင်နေတဲ့ဒီအငိမ့်မင်းသမီးတယောက်ကိုဒီဥမမောင်တောင်းပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဥမမောင်တောင်းငယ်နေဆုံးတာတော့မှဟုတ်တယ်30ကျော်လေးနေဆုံးတာနော်ဟုတ်တယ်ဆုံးတာအဲ့တော့ဒီမောင်မောင်တောင်းဟာဒီမင်းသမီးကိုမအကျွန်တော်ဆိုရင်မအမဒီအငိမ့်အရှိန်တော့ကျွန်တော်ယူမှာပေါ့ဟုတ်တယ်ဟုတ်တယ်အငိမ့်မင်းသမီးအရှိန်ယူပြီးတော့အငိမ့်ဇက်ကလေးကိုကျွန်တော်စဉ်းစားမှာဟုတ်မဟုတ်သူကအမတက်တက်နော်တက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 ်ဒီဇက်ကောင်ကဇက်ကောင်အနေနဲ့ဘာမှမဆိုင်တဲ့ဇက်ကောင်အိန္ဒုံဘုံကြီးရိုက်တာသူကအဲ့ဒါလေးကိုရိုက်နော်အကျွန်မဖလန်ဖလန်ကနာသူအိန္ဒုံဘုံရိုက်တာသူဟုတ်ပါအဲ့ဒါအဲ့ဒါကျွန်မအောင်မြင်ခဲ့ရပါအောင်မြင်တယ်ကိုနေဝင်းကြီးလည်းကောင်းနေတော့မှာကိုနေဝင်းလည်းကောင်းနေနောက်သူကဇက်သိန်းကမမျော်လင့်တဲ့ဇက်သိန်းမျိုးဟုတ်ပါဟုတ်ပါဒီဇက်သိန်းကလည်းသူကစိတ်ဝင်စားပါတယ်နောက်ကျွန်မတို့ခေတ္တကဆိုရင်ဒါကျွန်တော်ကကျွန်မကမုံတော်ဝါဝင်းရှူရစိတ်
ဟုတ်ပါတော့တင်တေးရနှင်းအတူတူတက်ကြတာဟုတ်တယ်အဲ့တော့အဲ့တော့အခါတည်းရုံကလည်းလှုပ်လာပေါ့ရှင်ကတင်ကြီးဖြတ်ပြီးတော့အပြိုင်ဆိုင်ချကြတာပေါ့အကြီးနှမျိုးစရာကောင်းတယ်မှာနှမျိုးစရာကောင်းတယ်ကြီးတွေကအဲ့တော့ကျွန်တော်တို့ကမှတ်တမ်းမတင်တာပေါ့တေချာမှတ်တမ်းမတင်ခဲ့မိတာလေကျွန်တော်ဆုံးရှုံးတာပဲဆုံးရှုံးတာပဲကြီးအမှုပညာမှာလေဟုတ်တယ်ဘယ်ကတင်ကြီးတွေအကြီးကြီးတွေဒီဘက်က
ตองทาไปเลยตองทาไปตองทาไปတော့ဟိုတင်းကဆက်ရတဲ့ねเจ้าเสียကိုကြီးဆိုတာကိုမြောင်ကိုမြောင်ကိုမြောင်ဟိုကိုကြီးဆုံးကเจ้าသားလာမသိကိုကြီးကကျမတို့အိမ်ကဟိုဥဒါကောင်ရဲ့မြီးဩအိမ်ပေါ်လေးပေါ့အိမ်ပေါ်ရဲ့အိမ်ဖိုးကြီးကသားပေါ့ဟုတ်ပြီတောင်းနေဖြစ်ကြလားတောင်းနေဖြစ်ကြလားအဲဆရာနဲ့ဖြစ်လိုက်ဒီကလေးနဲ့ဖြစ်လိုက်ဟုတ်တယ်ကိုနေဝင်းကြီးကမသိလိုက်မသိဘာသူ့မှာဒါမသ
ยื้อไข่นะยื้อไข่นะอม่ายื้อมั้ยหรือแล้วตั้วยอหอดเตตุ้ยอะหอดเตตุ้ยตุ้ยแล้วตั้วอีมาตกอกกูหลွတ်จ๋าเออตกอกจ๋าเออมงก็เลยไปหล่องใจนี่อ่ะแห่ก็หล่องใจนี่ไปเปลี่ยนวนตั้วล่ะเว้ยนี่ล่ะนี่ล่ะนะโหดูสะติ้งยุ่มเนี่ยเย็นเล็กเย็นเนาะหอดใหญ่ๆก้าวหน่อยดาอม่าเอ้อกูเนี่ยวินนี่เยอะฉิอะม่าเอ้อกูเนี่ยวินนี่บ่ท่าได้หอดเตน้องสิเมตตาไอ้ห่านี้กูคราวเนี้ยเปียพี่รอ ต่อไล่ตาเลยอ่ะนี่นอกซุงสะเต็งมาหอดเตยังมามัดทีเนี่ยมามัดทีเนี่ยมั้ยหอดเตยังกูดิเออตะคู่สิตาก็เลยจนพาเปลี่ยนตริยะเลยสรุปจนกูเปลี่ยนพี่รอยุชินสักการิสิทธิ์ตาบ่อม่าเยอะแค่สุสักการิสิทธิ์ตาอม่าเงงๆยวยเนี่ยย้ายได้สักการิเน่เลยมาหอดเตยจม้าจีมาเสกก้าตองบ่ปิดหอดเตยจม้าจีมาเอ้ตลอดเลยไอ้การิกูนูอ่ะหมั่นมินี่เลยหอดเตย มัมมายาฤทธิ์ผิดเลยโอเคๆแล้วโจมมายาชื่อว่าတော့อ่ามากาฤทธิ์40 50 ไร่ชื่อเลยเนาะตะกามามัมมี่เสียไม่ชื่อได้ชื่อเลยเนาะกูวิดีโอขึ้นมาสู้โปรดออกมาได้อ่าจม้าบะลောက်ใหญ่ก้าเนี่ยใหญ่ไปๆก้าเนี่ยอะไรเนี่ยตะกามาก็ตู้ไม่ติหอดเตยไอ้น่ะမျိုးเราที่อังกูชื่อตามาอะม่าเสก้าတော့มาปี่ไปเงยอยู่เนี่ยใหญ่น่ะแต่คําอ่ะหอดเตยมัมมี่เสียก้าฤทธิ์อายด้วยหอดป่ะใช่โอเคๆเนาะตะตะเกินสู้แล้วกู อ่องเตียนนี่บ่มารอดอาตาเตียนก่อนอ๋อตะคาดีคุณน่ะบอกแล้วทะน้องเป็นมานะทะน้องมาตัวดาลิเทเออที่บิรอตะนิดจะดาคาเทอ๋อมงยัวก็ตัวมาตาอ๋อมัมมี่เนี่ยมาจังเนาะมัมมี่ตัวสัตว์ดีอ่ะก้าวน่ะก้าวน่ะสักอาชีคันน่ะสัตว์ชีคันก้าวน่ะเสียอ๋อเฉิงเลยไปไหนเนี่ยหอดเด้น้องตะคาดไรเตอร์ก็เลยเฮ้ยคอมมอนอนาชีเยเสียอ๋ออนาละชีเยสิทธิ์เล้งဝင်ซะเลยหอดเด้อฉิงไปไหนน่ะฉิงๆน่ะมาตะก็ฉิงมาเว้ย အချင်းကတည်းရေးကြည့်ပါတယ်အမအငိမ့်ထဲမှာတလောက်တောင်ထင်ရှားနေပြီတော့လားတလောက်တောင်ရိုက်နေရတယ်မင်းသမီးကဒီမှာလည်းဘယ်လိုအချင်းပေးတယ်မသိရဘူးဟုတ်တယ်ကျမအဲ့တော့ကျမတွေကညဟိုကျမပွက်ကတယ်ဩညို့ကျမရိုက်တာဩအဲ့ဒါလားဟုတ်တယ်ညကျရင်ကျမအက်ခံပွဲတွေရှောက်ကတယ်ညမရိုက်တယ်အဲ့လိုရိုက်ရဆောဩညိုက်တော့လေတော်တော်လေးရောကျမတို့ကဒါမှမဟုတ်ကျမတို့စတိတ်ကဆင်းလာတဲ့လူဆိုတော့ တိတ်တော့အခက်ခဲတော့မရှိပါဘူးဒါကြတဲ့မောင်တော့ဒါလေးကလူနေဒါလေးကိုဖြည့်လိုက်ဒါလေးကတော့ရော့တယ်ဒါလေးကိုရော့လိုက်ဆိုတော့ဟိုတချင်းတွေကလည်းကောင်းတယ်ဆရာရဲ့တချင်းကလည်းကိုချစ်ဆွေရရေးတယ်ဆရာရဲ့ဆရာတွေကလည်းကောင်းတယ်နော်ကောင်းတာပေါ့ဆရာရဲ့ဆရာဖုန်းနိုင်တော့ဟုတ်လားနော်ဟုတ်တယ်ဟုတ်တယ်အတူရဲ့စကလုံးတွေပါတယ်အဲ့ဒါလူတွေလည်းကျွန်တော်တို့ကတွေ့ဘူးရတယ်ပြီးတဲ
ခံစားတာကိုဆိုင်တယ်ဒါပေါ့ရေးကြည့်တာပေါ့အဲ့ဒါခုကမခံစားလို့ခဲ့တယ်ဟုတ်တယ်အမှဟိုတုန်းကတော့ရုပ်ရှင်နဲ့ဗီဒီယိုမတူတိုင်းထားပဲပေါ့ဆိုင်ရုပ်ရှင်ဆိုင်ယုံနှမှာကြည့်ဖို့ကိုဒါကိုခံစားဖို့ဝင်တာဟုတ်ပါအဲ့ဒါကိုစူးစူးဆိုက်ဆိုက်ဟုတ်တယ်ကြည့်ကြအခုကကျတော့ဗီဒီယိုကျတော့ ထမင်းချက်သွားလိုက်နောက်တရားဘယ်ဖြတ်အောင်မှမဒီဇာလန်ကတရားလဲမျက်လုံးလေးပြတာလေးရှိတယ်ဟုတ်ပါနှာခေါင်းလေးပြတယ်သူပြအဲ့ဒီခံစားချက်ကိုမခံစားနိုင်တဲ့အတွက်ဟုတ်ကဲ့အဲ့ဒါဒီညက်ကခုဟာအရသာအောင်နားမလည်ဘူးအင်းခံစားမှုလေးတွေပေါ့သွားတာဟုတ်တယ်ပေါ့သွားတယ်ဆရာအဲ့ဒီကပြတ်ဖြစ်လွယ်တယ်လေဟုတ်ကဲ့ဖြစ်လဲဖြစ်လွယ်တာဘူးစပူအင်းနေကတော့အမအဲ့တော့ဖောက်တယ်သဘောမျို
pando, I don't do at all.
ตําพันธ์เสียอะไรเนาะหุบป่ะเลยใช่ตําพันธ์อินเดียเนี่ยเนี่ยโอเคๆๆตู้มาตอยีมาดูโดยีมาตรุดิอุปันนาบันนาอูทุนเยอูทุนยอกป่ะเนาะนูเนี่ยนูเนี่ยกาวมาเสกูแล้วกาวเนี่ยมาเสกูแล้วกาวมาบ่ทิ้งแล้วไงเลยหุบป่ะเนาะไงแล้วไงป่ะกูขาวว่ะเนาะโอเคโอเคๆแต่แม้จม้ารุตรงอ่ะเลยไดรเตอร์เนี่ยสุจม้าตึกตรงแต่กวามไม่ทิ้งเนาะกวาปุ๊ดิมาดูโดเลยจม้ารุอ่ะลีซ่าอ่ะ ဟုတ်ပါလင်းကတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့မှာကျမတို့ကလေဒရိုက်တာနဲ့ဆိုကျမတို့တိတ်တုံတက်ကွာမင်းမထင်ဘူးเนาะကွာဘူးလေမဒူးတော့လေကျမတို့ကလေးစားတယ်ဟုတ်ပါလင်းကတော့ဟုတ်ကဲ့ဟုတ်ကဲ့ကုလည်းပဲဒရိုက်တာကျမတို့ကလေကြောက်တာတယောင်ကြောက်ရတာလေးစားတော့ဟုတ်တယ်သူကမန္တလေးမဟုတ်ဘူးဆဲတာလည်းမဟုတ်ဆိုးတာဒါမှမကြောက်ကိုကြောက်ရတာကျမတို့ကအဲကြောက်တော့သူလိုချင်တော့မတိမ်မဆ
Ngeru elok kau nari melujin deh lo. Kau ni dah mana ma? Erau. Ma degree mien doa aku. Ode. Dulu ina ai degree mula. Erau erau belu melujin melujin mula. Hi, erau. Uwa fit doa mula. Ode. Ode. Cuma akademi ya lo belu cuma. Oh, dah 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 uji mien ciri doa. Okay. Cuma tio tau ni yang tulai doa tuah. Ma ye ni yang tulai doa. Tau le. Ma mana ciri le. Tapi tau sudah zone tuah. Lexi ni tuah kain lain. เออมาเอวไปเข้าเงี้ยเปลี่ยนไทยนะกาลิวลุกไปบ้างตัวไอ้ที่ขานี่แกมีอะไรโอเคว่ามามาประมาณว่ามูมูท้าทักเองท้าทักเองก่อนอีดามาเยท้าทักเองมาจนเราว่ามันนี่เด็กตัวยี่อะเอาเด้อไอ้เรื่องเสียมันนี่เด็กตัวชูเก่งอุปยาเด่นี่ยามันเนาะท้าทักเองอะตัวเราโกจีก่อนเนี่ยก้าวไปน้าเสียพุ่งเนี่ยอะไรมาโอเคตัวเด้อนี่นี่เด้อเสียลุงเนี่ยเชิงพิมพ์เหมือนทำไมเอาไปเอาไปเอาเด้อเสียอาตาเด่นเนี่ยตัวนี้อะไรตั้งเงี้ยจริงตัวเป๊ะ
ကျွန်တော်တို့ဟိုတင်းရဲ့ဒါရိုက်တာပြောင်းသွားပြီနော်ဟုတ်တယ်ဒါရိုက်တာပြောင်းသွားပြီဒါရိုက်တာမောင်မောင်ဖြစ်သွားဘူးဆိုတာကချစ်မာရန်အဲချစ်မာရန်ဆရာဆွေရုံးပြီးအောင်ရတဲ့ဖက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မောင်မောင်တူပါမတူပါတယ်ချစ်မာရန်ကအမနေဦးချစ်မာရန်တဲ့ချင်းတော်မှာချစ်မာရန်ကလားချစ်မဟုတ်လားတချင်းကိုအခြေခံနေမဟုတ်ဘူးဆရာရေဟုတ်လားမဟုတ်ဘူးတချင်းမဟုတ်ဘူ
ไม่ซื้อบาปาราเอาเลยตัวปาราสมาดีติเช่นเอาสิล่ะบาเลยอินคอมโมอินคอมโมชุยละยองทูเจิมมาปะซูไปกาซาวอะห่าไม่ใส่ไม่ใส่เนาะไม่ใส่เนาะเอ้าแหละมาซูเลยเนาะอะห่าก็จะมาทุนเนี่ยบางเลยตัวมาซูล่ะ อ๋อล่ะเอามาซูล่ะเอ้ามีหมาญิงดิเจนน่ะเอาดิมีหมาญิงมาอ๋อเอ้าสุรุงเนี่ยบ้านตรงเออโหบีมาอีกก้าวเนี่ยดิเจนเนี่ยเจนเนี่ยก้าวมาเลยแต่ไม่เฉยว่าจะมารู้ไอ้ว่าโหดูสถานเนี่ยสีชะบีชะกุชะเนี่ยมาบ่ไม่ตีหมดตีว่าดีตังงาบอกสงงาบอกตีนๆกูออกมาซะไอ้ก้าวนี่ตีอย่างกูออกอยู่อ่ะล่ะออกมาซูอ่ะซะอนาตีๆเลยไปจันเนาะเลยซูอ่ะตีมาซะซะเนี่ยจนใจได้เลยเจนมาซูเลยอ่ะโอเคๆสุไปกาซ้อมไปกา
you mind you think I like only a month, so probably don't check the idea. I don't know what to do. ตัวมีดาตัวมีดาตัวโรมิฮอลิเดย์โรมิฮอลิเดย์ไอ้กองนี่ก็ซะโอเคซะใต้กองเนี่ยเสียแต่มีบ่มีนี่ก็หลุดาบ่โอเคมาเสียเลี้ยงเนี่ยเนเน่เลยหลุดาบ่โอเคอะล่ะดีกระบาดีมากั่นลောက်จ่อจ่องกั่นนี่จะมินมีเดียวกูดีหลุดเดียวก็ไม่ตีบ่สระตะรินดอกน่ะไอ้กองอ่ะเออตะรินเพิ่นลงมั้ยดีมินมีเนี่ยตะรินดอกก็ตวยนี่จะกิษาโอ้เสียไอ้แล้วดูเนเน่เลยไม่สิ้นซ่าไล่ตาบ่ มันมุยซักก็ตัวนักงานจ้าก็ปอนเนาะโหดิชาနိုင်ငံကတကယ်ဆွေတော်မျိုးတော့မင်းသမီးတိောက်ဒီရောမမျိုးရောက်လာတယ်ဘောမမျိုးရောက်လာပြီးတော့သူကယုတ်ချီအဲသူ့ရဲ့စာနန်းတော်နေထွက်လာတယ်ပျောက်သွားတယ်အရက်သူလေးတို့နေတယ်အဲ့ဒါကိုသတင်းတော့ကအဖွဲ့ပိုင်းကနေပြီးတော့ပြန်လာပြီးတော့တွေ့တယ်တွေ့ပြီးတော့ဒီကောင်မလေးကို มันมีเนี่ยเบลุมาไม่เสร็จซ้ําเลยกอมมอนนี่ก็ลั่นไปมาไอ้หน่าโอ้เอาเด้มาไอ้นี่โหลสรุปดีกอมมาเลก็
ဟုတ်တယ်ဒီကောင်မာလေးမှန်တည်တာအဂရိတ်ပဲကြည့်လေအဂရိတ်ပဲနဲ့သူတို့ရှာအချင်းကားလဲယူလိုက်တယ်နော်နေရရဲမှန်တော့လာရတာမှန်အော်ဒရီဟာဘန်လေးဟုတ်ကဲ့အဲ့ကြောင့်ဒီသူခန်းစားချက်ဆိုင်ခဏလေးကြွတ်ထွက်တော့သူခန်းစားတာမှန်ပါတယ်နော်လောက်ချစ်စရာကောင်းလဲလာတယ်အတိမောင်ကျမတို့ရှာလို့ထိအဲ့လောက်ထိမပေးနိုင်ဟုတ်မပေးနိုင်တော့နည်းနည်းအောင်မြင်မှုနေနော်ခုနကဇက်ကွာထိနေအမအဲ့ဒီမှာရ
mean the medima, Dilu Yaglarago, Radi Dinoga, but the Musa Janelli Zaganel Luetarabasa. တောင်မိရပဲမှာဟုတ်ကဲ့အဲ့ဒါကျွန်မငါးပါသေးတယ်ဟုတ်လားဟုတ်ကဲ့မရခဲ့ရဟုတ်လားဟုတ်ကဲ့မရခဲ့ရဘူးဘာသူဝိမစာချုပ်ရစာချုပ်ရတာပါတော်မြင့်လို့ပြောလိုက်ပြီးတာပဲကျွန်မတို့တိုင်းကျွန်မတို့တော့အဲ့လိုပဲကျွန်မတို့ကလုတ်ကိုလေးစားတာဩော်ဒါပါလေပြောကုန်ပြောတော့ဟုတ်ကဲ့မပြောတော့ဘူးကျွန်မလေးစားတယ်နောက်စီကံမိုင်းနေပေါ့ဒီစီကံမိုင်းနေကျွန်မတို့ကလေးစားကြတာဟုတ်ပါလေဒီလ
mie thaba ro. Dah tamangan sangat sakli babi. Jono ni beri manu ceri mie ga juta raga ni ni kau kau ni. Tua bau so kuingu a temoda ni ni nengan kat lebi ro. Nyaman nengau yola re. Aje mak kendan uah yoshi mendemi. Tu mesti uli. Dah dek besi de. Kena ama ro ama nyaman nyaman lah bah terenda. Dah dek dek. Eh dah dek bah. Mie aje no ni ni lo kau lah puno. Tapi si mendemi le. Ni yang ni kau jisu ye. Ku aunty. Huringa apa tu? Trenau apa tu lemba? Trenau kan kuji suli. Oh, kuji suli. Kuji suli. Kalau kuji suli lebih pure sih. Eh, saya kau mah. Saya pun pure sekali. Wapo, yang mana pure apa sih? Okay, okay. Ada cinga apa? Ada yang mana pure? Okay, okay. Ada yang mana? Kalau sebut ini nafsi nak? Sebut sebut sajau ini nafsi. Okay, okay. Cuma le sajau be. Kuning le sajau be. Kuah ni le sajau be. Kalau, oh, ada cinga. Ada cuma liat. Pure sih ibu. Ibu ya, mana mari bu no? Mana mari, mana mari. Oh, awak dengan saya sungguh cahbi mai. Sungguh cahbi. Amane kunci suwe cahna. Amane kunci suwe. Okay, okay. Amane kunci suwe tu le, mereka apa? Mereka ni pelajar muda biasa. Ah, luar ni dah bono. Luar ni ya tua. Tua, tua, tua apa tu? Negah mihar eli. Oh, okay, okay. Jemaah tu jemput tuh biasa. Oh, ini. Jemaah jarum new gamihar. Hoba, hoba, ama, hoba. Nah, jemaah ada jemaah jemaah awam ni apa biasa eli? Hok deh ama. Nau kan nabici deh ama. Nabici, hok deh nabici jarum sebuih be. Eh. Tadi tak kute leba. Okay ama. Utuh ye. Aduh, utuh ye. Tan tu, tan tu. Tan tu jiwa. Tu nama tan awang nama ni. Alah. Mawai aja. Mawai aja. Okay, okay. Kau tan tu ni. Aduh, siapa itu ni yang kira? Tu amin nanti bo. Kutuh ye ne. Kutuh aja wano. Aduh, mawai. Zal nama mami dia. Mawai ni, mawai ni. Mawai ni jero zaiengji dia bo. Zaiengji hari aku lama. Jujur jero awamnya nama ya. Awamnya mana? Bayar tani bate awamnya. Okay, okay. Nampak jia roli dua. Jasa cuma rokinyo. Oh. Jadi jauh kentui. Oh, ni mana dah mila? Itu apa ni ma? Eh, oh, dekat dekat mana dekat itu kan? Ada cuma ruah, sah cuma ruah pasan si jepo. Nau jauh cuma ruah mibari, pas si bari piat. Itu ni tu boh tu bida kelin, tu boh mudu bene. Tu aja cuma senyap doa. Dantun ni. Bahu dekut dantun ni. Kau ruah cuma ada ma. Tu alu xiaoyin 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 ni tu apa? Jis xiaoyin yau gara. Utung ye. Bahu dekut, apa jis xiaoyin tu apa? Cuma salan liu, cuma sahih biat. Lu cene tu. Sejauh wahsi sirung wahu, jazun malasih jeli. Okay. Teratur mana lalu tu jangan tu jazun mah jeep jalan, ni aku lagi lulu dah bos ya. Okay okay. Tu kalau tu jangan tu jazun mah jeep tu aku pelajau lulu lah. Oh. Zakat lulu saya. Oh. Eh matan tu kalau jazun ni lagi lah kaji aja aku tunggu ni. Dia jadi semua lu. Bumi tu. Bumi tu aja jiza sekarang kalau kau melayan. Eh. Si lagi. Okay. Si lagi cuma hawa dia lagi lah kali. Oh oh. Lagi lah macam tu lah bahasa lain ya. Tunggu masa. Okay tunggu masa. Eh. Ini dia ni badi dia si ayah. Oh oh oh. Tadi ni dia ni badi cuma ayah. Sakli ya kau mana si ayah? Alah. Mawimi ya kau ni, mawimi. Mawimi ya, si guyan sana ni. Okay okay. Ya tu asa, si guyan sana ni, mahasana si tu sade. Okay okay. Kangannya ni. Kangannya ni, teri wabo. Oh, ayo mah betul ni bawa ni. Cuma aku tunggu ni bawa ni. Oh. Ada ni ya, kudan thay ni bawa ni. Oh, kudan thun ni. Okay okay. Oh, dah nabi cibo, no? Mawimi ya nabi cibo. Okay.